our channel go like and subscribe love for me now no alo mae mingla ba shin star channel ye solar vibe season ka ni pyo pritat di along go chou su lai ba shin tini ma so lo shin lan nang nang da ka ka ni pinya tadin ni go pritat do atwet go tin set pe da ma phit ba shin patama so tadin da pao a ni ne in song lei sei ka che set phwe fashion jaw ma lo phat thau le lo tin sa khan la ya a chan ni so ye tadin ma ကဘာကြောကြဆုံးအဖွဲတစ်ဖွဲဖြစ်တဲ့ Flapping ကတော့သူတို့ရဲ့ဂီတာစတိုင်နဲ့တူချင်းဆဲဆောင်မှုနဲ့ပရိသတ်တွေရဲ့နှလုံးသားကိုဖန်ဆားထားနိုင်ခဲ့ရဖြစ်ပါတယ်။ Flapping အဖွဲဝင်တွေကတူဖြစ်တဲ့ဂျန်နီဟာလည်းပဲသူမရဲ့မယုံနိုင်စရာကောင်းလောက်တဲ့အရေးချင်းတွေနဲ့ငင်းပယ်မရလောက်အောင်လှပိုင်းအလားတရားတွေကြောင့်မလို့အောင်မြင်ကြကြားနေတဲ့သူတူပဲဖြစ်ပါတယ်။မကြသေးမီက Netizen တွေက Paris ကိုမထွက်ခွာမီအင်ချုံလေးစိတ်ကိုရောက်ရှိလာခဲ့တဲ့ဂျန်နီကဘလောက်တောင်မှချစ်ဖို့ကောင်းနေကြောင်းကိုဆိုရှယ်မီဒီယာတွေမှာပြောနေခဲ့ကြပါတယ်။ဂျန်နီကိုချစ်စရာကောင်းတဲ့ဖက်ထုတ်လေးနဲ့နှိုင်းရှင်နဲ့သူမရဲ့လေသိဖက်ရှင်နဲ့အရန်တွေချစ်ဖို့ကောင်းနေကြောင်းကိုဖန်စတွေကပြောင်းမဆုံနိုင်ဖြစ်နေကြပြီးတော့ဆိုရှယ်မီဒီယာပေါ်မှာလည်းဂျန်နီရဲ့အပုံတွေကိုအပြိုင်ဆိုင် share နေခဲ့ကြပါဖြစ်ပါရှင့်။ဆက်ပြီးတော့တရုတ်သတင်းတစ်ပုဒ်ကိုတင်ဆက်ပေးချင်ပါတယ်ရှင်။ influencer တယောက်နဲ့တွေ့နေရလို့သတင်းတွေထွက်နေတဲ့ Lilian ဆိုတဲ့သတင်းမှာအချင်းဟာသာဆလန်တွေ Google Screen နဲ့နာမည်ကြီးကျော်ကြားလာခဲ့တဲ့မင်းသားလီရှာရဲ့အခြေအကျိုးအများစုကစိတ်ဝင်စားကြပါတယ်။အသက်31နှစ်အရွယ်မင်းသားက influencer ရှောက်ရွှဲနဲ့တွဲနေကြောင်းကိုသတင်းတွေထွက်ပေါ်လာခဲ့ပါတယ်။လီရှာကမင်းသမီးအကျုံးချူရှိဝမ်ဂျီရွှမ်း Google Screen ဆလန်တွေကသူ့ရဲ့ Dreamer မင်းသမီးရန်ကျစ်တုနဲ့ Dating News တွေထွက်ခဲ့ပေမဲ့အဲဒီတုန်းကတော့အကုန်လုံးကိုငြင်းဆုပ်ခဲ့ပါတယ်။တရုတ်နိုင်ငံကမင်းသားရဲ့အများစုကလည်းသောမလှပတဲ့ influencer တွေနဲ့တွေ့တာကိုသဘောကျကြတာကြောင့်လီရှက်လည်းဒီလိုမျိုးသတင်းထွက်လာတာကတော့အထူးဆန်းတော့မဟုတ်တော့ပါဘူး။ရှောင်းရွှေနဲ့လီရှက်တို့ကတပုံအတူတူရိုက်ခိုင်ရမျိုးမရှိဘူးပါဘူး။ဒါပေမဲ့သူတို့နှစ်ယောက်ရဲ့ IP address တွေတူနေရကိုဖန်တွေကရိပ်မိသွားကြသလိုသူတို့နှစ်ယောက်ဂျေချိုရဲ့ concept ကိုသွားခဲ့ကြတာကိုလည်းဖော်ထုတ်ခဲ့ကြပါရစေ။ဒါအပြင်လက်တလုံးမကိုရှောင်းရွှေကလီရှက်ကို social media မှာ follow လုပ်ထားပါရစေ။လီရှာရဲ့ကောလာဟာလဒေတင်းသတင်းကြောင့်မလို့ဖန်အများစုကစိတ်ပြည့်နေကြပါတယ်။တခြားနေ့ဒီစင်းနေကတော့ဓာတ်ပုံရောခိုင်မာတဲ့တက်တွေတွေလည်းမရှိရမလို့ဒါကထင်ကြီးများတာဖြစ်ကြောင်းပြောဆိုနေကြပါတယ်။နောက်ဆုံးသိရှိရတဲ့သတင်းတွေအရာကတော့တချို့ fans တွေကရှောက်ရွှေကို Mrs. Lee လို့အောင်ခေါ်နေကြပြီဖြစ်တယ်လို့သိရဖြစ်ပါတယ်ရှင့်။နောက်ထပ်သတင်းတစ်ပုဒ်ကတော့ထိုင်းသတင်းတစ်ပုဒ်ဖြစ်ပါတယ်။ဩဂတ်စ်လရဲ့မှာထုံးလင်းပြတာတော့မယ်နာဒက်ကူကင်ဘီယာနဲ့ဂင်မီကင်ပါလီရဲ့ဇလန်တွဲသိဆိုတဲ့တဲ့မှာရှင်ဇူလိုင်လ23ရက်နေ့ကနာဒက်ကူကင်ဘီယာကသူ့ရဲ့တငယ်ချင်းလေးဖြစ်လောက်ဖို့ဂိုင်းပက်လေးဖြစ်တဲ့ဂင်မီကင်ပါလီနဲ့တွဲထားတဲ့ပုံကိုသူ့ရဲ့ Instagram အကောင့်မှာတင်ခဲ့ပါတယ်အလားတူပဲ Thai TV သူ့ရဲ့ဇလန်တွဲသိဒေါက်တာဒီတက်ထစ်ကိုဩဂတ်စ်လရဲ့မှာထုံးလင်းပြတာသွားမယ်အကြောင်းကိုထုတ်ဖော်ခဲ့ပါတယ်Magic If Production ရဲ့ producer Wayne Mendemiji Onfirata က producer အနေနဲ့ဒီဇလန်တွဲကိုတာဝန်ယူပြီးအကူထားတာဖြစ်ပါတယ်။ဒါကြောင့်မလို့ဒီဇလန်တွဲကို February 26, 2023ခုနှစ်မှာရိုက်ကူး PC ခဲ့ပြီလို့အသိကြရတဲ့ထိုင်းနိုင်ငံတွင်က celebrity တွေနဲ့ပရိသတ်တွေကတော့ဒီဇလန်တွဲကိုကြည့်ရဖို့စောင့်မျှော်နေကြတာဖြစ်ပါတယ်။နာဒက်ကူကီမီယာကဆရာဝန်ခွန်ခေါအနေနဲ့ပါဝင်တရုတ်ဆောင်ချပြီးတော့ကင်မီကင်ပါလီကတော့သတင်းထောက်လေဂျန်ဂျီယာအနေနဲ့တရုတ်ဆောင်ထားပဲဖြစ်ပါရဲ့ရှင့်။နာဒက်ကူကီမီယာနဲ့ကင်မီကင်ပါလီတို့က2013ခုနှစ်ကဆလန်တွဲ Ray Pradat Nahar မှာအတူပါဝင်ကြပြီးတဲ့နောက်ဆယ်နှစ်ကြာပြီးတဲ့အခါမှာဒီဆလန်တွဲမှာအတူပြန်ပြီးတော့မြင်တွေ့ရမှာဖြစ်ပါတယ်။သတင်းနဲ့အရာကတော့မင်းသား Alex Randall နဲ့မင်းသမီး Nawan Puli တောင်ကလည်းဒီဆလန်တွဲမှာအဓိကတရုတ်ဆောင်တဲ့အနေနဲ့ပါဝင်သွားမှာဖြစ်ပါတယ်။နာဒက်နဲ့ကင်မီကင်ပါလီရဲ့အင်တာဗျူးအရာကတော့သူတို့နှစ်ယောက်ဆယ်နှစ်ကြာပြီးမှအခုလိုအတူပြန်ပြီးတရုတ်ဆောင်ဝင်ရဖြစ်တဲ့အတွက်ကိုဝမ်းသာနေကြတာဖြစ်တဲ့ဆိုပြီးတော့လည်းသိရဖြစ်ပါရှင်။နောက်ဆုံးသတင်းတစ်ပုဒ်ကိုလည်းကိုရီးယားသတင်းနဲ့အဆုံးသတ်ချင်တာဖြစ်ပါတယ်။တိုက်ထိတ်ရင်ဖို့ဇလန်တွဲအင်တာဗျူးမှာ The Glory Minta ဂျောင်းဆာရီနဲ့ Parasite ဂျေဝင်ဂျိုယောချောင်တို့ပါဝင်သွားမယ်ဆိုတဲ့သတင်းမှာဇူလိုင်လ14ရက်နေ့သတင်းလေးအရာတဲထီရင်ဘိုဇလန်တွေအင်တာဗျူးမှာမင်းသားချောင်းဆောင်ဟီနဲ့မင်းသမီးချိုရော့ချောင်တို့ကအဓိကဆက်ဆောင်နေအနေနဲ့ပါဝင်သွားဖို့အတည်ပြုခဲ့ပြီလို့သိရပါတယ်။ဇလန်ကတော့ special interview တစ်ခုအတွက်ကိုစိတ်တစလူသက်သမားကိုအင်တာဗျူးဖို့စိတ်ပြက်လက်ပြက်ဖြစ်နေတဲ့သတင်းထောက်တစ်ယောက်အကြောင်းပဲဖြစ်ပါတယ်။
ကျိုးရောင်ချောင်းကဝိုင်းရင်တည်ထောက်စွန်းကျူနေရာမှာတရုတ်ဆောင်သားမှာဖြစ်ပြီးတော့ချောင်းဆိုင်ကတော့လူသက်မှု17မှုနဲ့လမ်းမြောင်းနေတဲ့ညံကြီးရှင်းလူသက်သမားရုံဟုံးနေရာမှာတရုတ်ဆောင်သားမှာပဲဖြစ်ပါတယ်။အင်တာဗျူးဇလန်တွဲကိုတော့ဇူလိုင်လ18ရက်နေ့မှာစတင်ပြီးအကူတော့မှာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါအခုတင်ဆက်ပေးခဲ့တာကတော့ Star Channel ရဲ့ Salavite အစီအစဉ်ပဲဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့တဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။